ပြောကျင်တာလေးတွေပြောပြစီပထမရုပ်ခင်စာရေးသူတို့ပဒီစားကင်တော့ဘာရင်လောက်ရတယ်လဲဆိုတော့မေတ္တာတုတ်ကိုပိုင်ပိုင်နိုင်နိုင်လောက်ရပါတယ်ယူလိုက်ရတာလာနဲ့ကြည်ပါတယ်နောက်ပြီးတရဏဂုံ3ဘတ်နဲ့ဂုံတော်တစ်ထောင်ကိုနေ့စဉ်ဆက်ရပါတယ်နောက်3-4လကြတော့မဟာတရဏဂုံကြီးကိုရွတ်ရပါတယ်ပထမ်းရွတ်ပါလို့မပြောသေးပါဘူးမရွတ်ရပါဘူးတဲ့ဒီလိုနဲ့မေတ္တာတုတ်ကိုမနက်54ခေါက်ည54ခေါက်ပူဇော်ပါတယ်နောက်တော့တထိုင်ထဲ108ခေါက်ပူဇော်ရပါတယ်အဲ့လိုလုပ်ပြီးမှတစ်နှစ်လောက်ကြာမှမင်းတို့ပဋ္ဌာန်းရွတ်ကြတော့လို့ပြောပါတယ်ဒါတော့အိမ်မှာမရွတ်ရဘူးဖရာသူမဟုတ်ဓာတ်နံမှာပဲရွတ်ခိုင်းပါတယ်မြတ်တာတုတ်ကိုဒိဋ္ဌံဝင်နေစဉ်မှာအပြက်တွေတအားလာပါတယ်ပဋ္ဌာန်းကစူပါတယ်ပွက်ပါတယ်စားစားရွတ်တဲ့သူတွေအခက်ခဲတွေအများကြီးအိမ်ကပြဿနာလောက်ချင်းကိုခံရပါတယ်အလုံးမှာလည်းပြဿနာမျိုးစုံဖြစ်လာပါတယ်မကြုံဘူးတဲ့ပြဿနာပေါင်းစုံကစလာပါတော့တယ်ဒါကဘာလဲဆိုတော့မိမိလောက်ခဲသမျှအကုသိုလ်တွေကံကြွေးဝတ်ကြွေးတွေဟာကောင်းမှုလုပ်နေတဲ့အချိန်မှာလာပြီးခြေဖြတ်ခြင်းပဲဖြစ်ပါတယ်ဒါကိုမသိပဲမခံနိုင်ရပဲနဲ့ပဋ္ဌာန်းရွတ်လို့ပဒီစိတ်လို့အဋိဋ္ဌံဝင်လို့ကောင်းမှုလုပ်နေမှာဒါတွေဖြစ်လာတယ်လို့ထင်မှတ်သွားကြပါတယ်။တကယ်တော့ဒဏ်တွေကိုဒီအချိန်မှာစုပြီးခြေဖြတ်နေတာပါပဲ။ဒါတွေကုန်ပြီဆိုရင်တော့တစားတစားနဲ့ငြိမ့်လာမယ်၊အေးသွားမယ်၊ပြေးပြေးချင်းပြေးလည်လာမယ်။လုံးတာလုံးနေရတာဘာမှဖြစ်မလာဘူးလို့မထင်လိုက်ကြပါနဲ့။မိမိကိုယ်တိုင်မသိလိုက်တဲ့ကိစ္စတွေကအလိုလိုခြေဖြတ်ပြီးသွားဖြစ်သွားတာကိုမသိလိုက်ကြပါဘူး။အကုသိုလ်များလေးလေးဒဏ်ခံရတာများလေးလေးပဲဖြစ်ပါတယ်။သူများတွေရွတ်ကြပူဇော်ကြတယ်ဆိုတာဖះစဉ်ရှိမှထိုင်ငါးပါးသီလလေးယူနတ်ပင်မေတ္တာတုတ်လေးတစ်ခါလောက်ဝရူဝရူပေါ်ပြီးတော့ပဋ္ဌာန်းရွတ်ကြတာစာရေးသူတို့တော့ကပဋ္ဌာန်းရွတ်ဖို့ကိုအရင်အကြိုမေတ္တာတက်နဲ့မေတ္တာပွားခဲရတာတစ်နှစ်တောင်ကြာပါတယ်ဒါတော့မှအတိုက်ခိုက်ခံအတင်လွဲခံရသေးပါတယ်လိုချင်စုံနဲ့လှုပ်လို့ကတော့ဘာမှဖြစ်မလာဘူးဆိုတာကိုအတိအကျပြောပြရစီထိုင်တဲ့လောက်မခံစားရတာကိုပြောတာပါအဓိကပဒီလန်းစဉ်သမားတွေကမေတ္တာတရဏဂုံဂုံတော်ဤ၃မျိုးမှအခြေခံမပိုင်တော့ချိဆက်ဘာမှမလုပ်ပါနဲ့အဲ့ဒီအခြေခံ၃ချက်ပိုင်မှာဘိုးမင်းခေါင်ပဒီစိတ်နီဘိုးဘိုးအောင်ပဒီစိတ်နီရက်ကန်းစင်တောင်ပဒီစိတ်နီကြိုက်တာစိတ်ပါအဘာတွေဆရာတော်တွေကမူလအခြေခံဘာလောက်ခိုင်းတယ်လဲဘာကိုအရင်တဲခိုင်းတယ်လဲဆိုတာကိုအရင်လေးလာကြည့်ပါနောက်ပြီးတော့ပဋ္ဌာန်းအတွေ့အကြုံပါပဋ္ဌာန်းရွတ်တော့ဝါတွင်၄လစာရုပ်ဖြစ်ပါတယ်လူက15ယောက်လောက်ပါမိန်းကလေးတွေလည်းပါပါတယ်ကနဦးနမောတတဆိုနတ်ပင်ဘုရားကတော်မေတ္တာသုတ်ဆိုပြီးစာရုပ်ကြပါတယ်ည၈နာရီစပါတယ်ရုပ်ပတ်ပြီးမြတ်တာပို့အမြတ်ပေးနတ်ပို့ပါတယ်ပြီးတော့ပဒီဆက်စိတ်ပါတယ်ဂါထာတွေလည်းရွကြပါတယ်ပြီးမှအလုံးစုံကုသိုလ်တွေကိုအမြတ်ပြန်ပေးပါတယ်၃ရက်မြောက်နေ့မှာစပြီးထူကြပါတယ်နောက်ကနေ live ဆိုတဲ့နေ့ကြားရပါတယ်တာဓုဆိုပြီးတခွန်းနဲ့ခေါ်တန်ကိုကြားရပါတယ်နောက်ရက်တွေမှာလူကြီးတန်ခလေးတန်မိန်းကလေးတန်တွေကိုကြားရပြီးတော့ငိုပြီးတော့ live ရွတဲ့အတန်တွေကိုလည်းကြားရပြန်ပါတယ်နောက်ဆုံးမှနေတဲ့ကလေးမတွေကကြောက်လို့မျက်စိစုံမိတ်ပြီးအော်ဆိုနေကြပါတယ်တခါတလေကြီးစီထူတန်လဲကြားရပါတယ်တချို့ရက်တွေမှာခေါလောင်းထူတန်ကြားရပါတယ်နောက်ရက်တွေမှာအချိန်ပြောင်းရွတ်ကြည့်တော့ဘာသာမှမကြားရပြန်ပါဘူးပုံမှန်အချိန်မှာပြန်ရွတ်ရင်ပြန်ကြားရပါတယ်ဗန်းမော်ဆရာတော်ဖျားကြီးညွန်ပြသလိုအချိန်မှန်နေရာမှန်ဆိုတာတကယ်မှန်ပါတယ်ဝါကျွတ်လို့သတင်းကျွတ်လာပြည့်ကျော်တရက်နေ့မှာပဋ္ဌာန်းအဋ္ဌံပြီးတဲ့အတွက်ကြောင့်အောင်ကာထာတွေကိုရွတ်ဆိုနေချိန်မှာကောင်းကင်ထက်ကလို့လို့ခက်ဝေးဝေးကလို့လို့စီတန်ဘျောတန်တူတူကြားလိုက်ရပြီးတော့အောင်ပြီဟေးလို့တခွန်းနဲ့អော်လိုက်တံကိုကြားရပါတယ်ဒါကပဋ္ဌာန်းပူဇော်တဲ့ချိန်တုန်းကအတွေ့အကြုံပါပဲနေရာမှန်အချိန်မှန်အတန်မှန်ရုပ်ပတ်ကြည့်ပါလိုက်ဆိုတဲ့အတန်နဲ့မိမိရဲ့ဘေးမှာလာကြည့်တာတွေလာထိုင်တာတွေဖြစ်ခဲ့မှဆိုရင်လုံးဝမကြောက်ပါနဲ့ပဋ္ဌာန်းတရားကိုမနာရတဲ့သူတွေတပုံကြီးရှိနေပြီးတော့သွားရင်းလာရင်းနဲ့အတန်ကြားပြီးဝင်နာတက်ကြသလိုပင်ဖိတ်သလိုလည်းလာကြတယ်ဆိုတာကိုသိထားပေးပါမိခင်ကတူတဲသောသားကိုအစဉ်တစိုက်နေညာမပြတ်မေတ္တာထားပြီးကြည်စုဆောက်ရှောက်သလိုပဲတတ္တဝါတွေအားလုံးကိုလည်းမေတ္တာထားရပါတယ်တရဏဂုံကိုပဒီစိတ်တဲ့အခါမှာမိမိအကြိုက်ဆုံးနမိတ်ကတော့ဗုဒ္ဓဘုရားရှင်ကနေပြင်စားဝက်ကြီး၅ဦးကိုတရားဦးဟောနေတဲ့ပုံရိပ်ကိုအာယုံဖမ်းယူပြီးတော့စိတ်ပါတယ်အကြောင်းကတော့အဲ့ဒီအချင်းရကပထမဦးဆုံးဘုရားတရားသံဃာဆိုတဲ့ယရနာ၃ပါးစတင်ပေါ်ထွန်းချိန်ဖြစ်တဲ့အတွက်ကြောင့်ပဲဖြစ်ပါတယ်ဂုံတော်ကိုစိတ်ရင်တော့မြတ်စွာဘုရားကလူတွေနတ်တွေကိုတရားဟောနေတဲ့ပုံကိုနမိတ်ယူပြီးအာယုံပြုပြီးစိတ်ပါတယ်တလုံးချင်းကိုတော့အာယုံပြုချိန်ကြာပါတယ်အရဟံကနေစပြီးဘဂဝါစုံတဲ့အထိပဒီ၉ဘတ်ဖြစ်ပါတယ်ဘဂဝါစုံတဲ့အခါမှာအရဟံကပြန်ပိတ်ရင်၁၀ဘတ်ဖြစ်ပါတယ်အဲ့ဒီအရာကိုတော့ဂုံတော်ထောင်လို့သတ်မှတ်ပါတယ်တချို့ပုဂ္ဂိုလ်တွေကပဒီစိတ်ချင်းကိုကန့်ကွက်ကြပါတယ်ဒါပေမဲ့ပဒီစိတ်ချင်းကလည်းစိတ်ကိုတည်ငြိမ်အောင်ချုပ်ထိန်ပြီးတော့ဗုဒ္ဓနုတ္တိကိုပွားများခြင်းဖြစ်ပါတယ်ပဒီမပါဘဲနဲ့လည်းလုံနိုင်ပါတယ်ဝင်လေထွက်လေကိုအရဟံကနေစပြီးမှိုင်လဲကမ္မထံပွားရာရောက်ပါတယ်လေဒီဆရာတော်မင်းကုန်းဆရာတော်မဟာကန္နာယုဆရာတော်မိုးကုတ်ဆရာတော်ဘုရားကြီးတို့ကလည်းပဒီစိတ်ကြပါတယ်ပဒီစိတ်ချင်းဟာလည်းစိတ်ကိုငြိမ့်စေပါတယ်ဗုဒ္ဓနုတ္တိပွားရာလည်းရောက်ပါတယ်မ
ီစိတ်နေစဉ်မှာလောဘဒေါသကင်းတဲ့အတွက်ကြောင့်ကံ၅ပါးလုံနေပြီးတော့ခေတ္တခဏအကုသို့ကင်းကင်းနေနိုင်ပါတယ်။ကြာလီလီထုံလီလီဖြစ်ပြီးစိတ်တွေတည်ငြိမ်လာမယ်။မိမိတို့လုံသမျှကိုတီတီကြကြစမ်းစစ်ဝေဖန်နိုင်လာမယ်။အခက်အခဲတွေကိုဝန်မလေးဘဲနဲ့အေးဆေးစွာပြည်လဲစေမယ်။ဗဒီစိတ်ပြီးတော့ရလာတဲ့အကျိုးတော့မဟုတ်ပါဘူး။ဗုဒ္ဓရဲ့တကူတော်ဂုံတော်တွေရဲ့တကူတော်တွေကြောင့်မိမိမှာတပြေးပြေးငြိမ်းချမ်းခြင်းပဲဖြစ်ပါတယ်။